ตอนนี้ก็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 ตอนนี้
behind ကိုဆိုင်လက်ရပေါ့ behind တက်စင်နောက်ခံကင်မရာတော့ကျွန်တော်ညီမပေါ့ကျွန်တော်ကတော့ဗီဒီယိုအဓိကထားရိုက်တယ်ဒါဆက်ဖီဂါဒန်ပေါ့နော်ကျွန်တော်ဒီကန်ကြီးဖတ်မှာရှင်းနေရတာပေါ့ခုနောမဖွင့်နေပေါ့ပိုင်ရှင်ကိုကျွန်တော်အခုညီတောင်းပြောမှာဝင်ရရတာဒီကန်ကတော့ကိုယ်ပြီလောက်နေတယ်မင်းထင်းပြောမှာရရတယ်ဒီညာမနေ့ကတော့ကျွန်တော်ဒီလောက်ပါပဲဒီနေ့ရက်ကျတော့ကျွန်တော်ဂျွာငယ်ဖက်သွားမယ်စောင့်မျှော်လိုက်ပါဦး